ယာယီပိတ်ထားတာတလာနီးပါးရှိပြီဖြစ်တဲ့မန္တလေးဈေးကြိုတော်အတွင်းကဈေးဝါနဲ့စားသောက်ကုန်တချို့ကိုဆိုင်ငန်းရှင်တွေထုတ်ယူနိုင်ဖို့ဧပြီလ28ရက်နေ့ကခွင့်ပြုပေးခဲ့တာပါအဲ့ဒီလိုထုတ်ခွင့်ပေးရမှာဈေးဝါတွေကိုကနဦးစားပိတ်ထုတ်ပေးတာဖြစ်ပြီးဆိုင်ငန်း140ကထုတ်ယူမှာဖြစ်တဲ့အတွက်တသောက်ကို10ဦးလုံးနဲ့စနေတကျထုတ်ယူခွင့်ပြုတာဖြစ်ပါတယ်ဈေးဝါနဲ့စားသောက်ကုန်တချို့ကိုထုတ်ယူဖို့ဈေးကြိုတော်ဆောင်အဖွဲ့ကစတင်လာတဲ့အတွက်စီစစ်ပြီးထုတ်ယူခွင့်ပြုတာလို့မန္တလေးမြို့တော်စီမံသားအမတာဝန်ရှိသူတူကပြောပါတယ်ဈေးဝါပစ္စည်းတွေထုတ်ယူခြင်းလည်းဈေးတွေကဗမာဈေးလည်းရှိတယ်အင်္ဂလိပ်ဈေးလည်းရှိတာနောက်အစားတောက်ပေါ့အချို့ကလည်းကုန်ပစ္စည်းလေးတွေလည်းထုတ်ယူခြင်းတဲ့အပိုင်းလေးတွေရှိတယ်အဲဒါတွေကိုဒီကဈေးကျိုးတဲ့ဆောင်ဖွဲ့ကစတင်တယ်စတင်ကျွန်တော်တို့စီစစ်ပြီးတော့ဒါဒီနေ့ကစပြီးတော့ထုတ်ယူခြင်းတဲ့အညီပေါ့ဒါဈေးဝါဦးစားပေးထုတ်ပေးနေတယ်ပြီးရင်တော့အစားတောက်ထုတ်ပေးမှာဖြစ်ပါတယ်အစုတောင်တင်လာတဲ့လူကတော့အားလုံး140ပေါ့ဒီ140ခုရှိတယ်။ဆိုင်ငန်းရှင်တွေအနေနဲ့နေအိမ်တွေမှာရောင်းဝယ်တာတွေလုံဆောင်နေကြပြီးကုန်ပစ္စည်းလိုလာတဲ့အတွက်ဈေးအတွင်းမှာထားတဲ့ဈေးဝါတွေနဲ့စားသောက်ကုန်တွေကိုပြန်လည်ထုတ်ယူတာပါ။ဈေးပိတ်ရကြလာတဲ့အခါစားဝတ်နေရေးအတွက်ထုတ်ယူတာဖြစ်ပြီးနေဖောက်တယ်တွေမှာတာရှိတဲ့အတွက်ရောင်းချမှာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့ကဈေးအုပ်စုဆိုတော့ဈေးသမားပေါ့နော်အဓိကအင်္ဂလိပ်ဈေးပေါ့။အင်္ဂလိပ်ဈေးဆိုတာကတချို့ကြတော့လည်းအိမ်မှာသုံးတာနဲ့တချို့ကြတော့လည်းနေဖောက်တယ်တွေပါလိလာပြီးတော့မှားရင်ရောင်းလာပြတာလို့ရှိတာပေါ့နော်။အဓိကတော့ရောင်းကုန်ပါပဲရောင်းဖို့ပါပဲအဓိကတော့နောက်ဈေးပိတ်ရဲ့ကြာရှည်တဲ့အခါကျမိမိရဲ့စားဝတ်နေရေးအရာပစ္စည်းတွေကဈေးမှာစုနေတဲ့အတွက်ထုတ်ယူခွင့်တောင်းဆိုပြီးတော့မှကျွန်တော်တို့အပြင်မှာလိုအပ်တဲ့လူကိုပြန်ရောင်းဖို့နော်မန္တလေးဈေးကြိုတော်ကိုမတ်လ28ရက်နေ့ကစပြီးကိုဗစ် -19 ရောဂါထိန်းချုပ်ဖို့အတွက်ယာယီပိတ်ခဲ့တာပါ။ဒါအပြင်မန္တလေးမြို့ပေါ်ကဈေးတွေအားလုံးမှာအသီးအရွက်အသားငါစားသောက်ကုန်နဲ့ဈေးပစ္စည်းဆိုင်တွေကလွှဲပြီးဆိုင်ငန်းတွေကိုပိတ်ထားဖို့မန္တလေးမြို့တော်စီပင်သားယာကညွှန်ကြားထားပါတယ်။ကျွန်တော်နိုင်လင်းဦးပါ။